မင်္ဂလာပါကရာနီအောင်ပွဲကနေပြန်လဲကြိုဆိုပါရစေ။သေခြင်းကိုအောင်မြင်၍ရှင်မြန်ထမြောက်တော်မူသောခရစ်တော်ရဲ့အောင်ပွဲမှာချစ်တော်ညီကိုမောင်နှမများနဲ့ပြန်လဲဆုံတွေ့ရတဲ့အခွင့်အတွေ့ကျေးဇူးတင်နေ။ဒီနေ့ကျမအားဖြင့်နှုတ်ကပတ်တော်ကိုဘုရားရှင်ပြောမယ်နော်။ဒီအခန်းဆက်နဲ့ဘုရားရှင်ပြောသွားမှာဖြစ်ပါတယ်။နော်တရက်ကိုနည်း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 ပဲပြောသွားမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အပတ်တိုင်းအပတ်စဉ်အဲ့နောက်ထပ်ပို့တော့လိုအပ်ပါလိမ့်မယ်။ဘာအကြောင်းကိုပြောခိုင်းတယ်လဲဆိုရင်ဆေဘုတ္တဖို့အကြောင်းကိုပြောခိုင်းပါတယ်။ဆေဘုတ္တဖို့ဆိုတာအလှစီရင်မဝင်ဘူး။ဆေဘုတ္တဖို့ဒီဖယားကိုပေးလူလိုက်တာမဟုတ်ဘူး။ဖယားသခင်ပြင်ဆင်ပေးတဲ့ငွေကြေးကောင်းကြီးတွေဖယားရှင်ပြင်ဆင်ပေးတဲ့ဒီတရိษံကောင်းကြီးတွေဖះရှင်ပြင်ဆင်ပေးတဲ့အသီးနှံကောင်းကြီးတွေဖះရှင်ပြင်ဆင်ပေးတဲ့နော်သားသမီးကောင်းကြီးတွေဖះရှင်ပြင်ဆင်ပေးတဲ့ဒီအသီးနှံတရိษံကောင်းကြီးတွေခံစားလာရတဲ့အခါမှာဖះရှင်ကိုပြန်လေ၍အော်ကိုရောကိုရောပြီးလို့ရပါတယ်ကိုရောကျွေးလို့စားရပါတယ်ကိုရောမပြီးရင်ကျွန်တော်မရပါဘူးကျွန်တော်ရှာနိုင်လွန်းလို့ဖွေနိုင်လွန်းလို့ရတာမဟုတ်ပါဘူးကိုယ်တော်ရဲ့ကျေးဇူးတော်တသက်ကြောင့်သာရပါတယ်လို့စိတ်နှလုံးအကျွေးမဲ့ဝန်ခံ၍ဖျားပိုင်သောဥစ္စာဗန္ဓာကိုဖျားကိုပြန်လဲပေးအပ်ခြင်းကိုဆေဘုတ္တဖို့ပေးတယ်လို့ခေါ်တာဖြစ်ပါတယ်။ဒါကြောင့်ဆေဘုတ္တဖို့သည်အလှစီရင်မဝင်ပါဘူး။လယ်သမားတွေရဲ့စကားနဲ့ပြောရရင်တော့ဒါဟာတာဝန်ကြီးစပါးချခြင်းပဲဖြစ်ပါတယ်။တောင်သူလေသမားဦးကြီးတွေစိုက်ပျိုးရေးသမားတွေနားလေတယ်စံစဘာကိုရခင်ကကျွန်တော်တို့လှုပ်ဆောင်တဲ့အခါမှာရလာတဲ့စံတင်းပေါင်းဘလောက်ပဲရသည်ဖြစ်စေတာဝန်ကြီးစဘာအစိုးရကိုသူတို့ကချပါဆိုရင်ချပေးရပါတယ်ကျန်နာကိုမှကိုပိုင်အမျက်နဲ့ရောင်းစားရပါတယ်ဆိုတဲ့အရာလေးတွေကိုကျွန်တော်တို့လေသမားဦးကြီးတွေနဲ့ဤတဲ့လူတွေသိကြပါတယ်အဲ့တော့မျက်တာမမျက်တာတွေကိုအခုပြောနေတာမဟုတ်ဘူးအစိုးရကိုတာဝန်ကြီးစပါးချသလိုကျမတို့အခွန်ပေးသလိုဆေဖို့တဖို့သည်မဖြစ်မနေပေးရသောအရာသာဖြစ်ပါတယ်ဆိုတာကိုရှေးဥပနာမအနေနဲ့ချစ်တော်မိဘညီကိုမောင်နှမများသိထားစီလိုတာဖြစ်တယ်ဖခင်ကကျမကိုဘာလို့ဒီအကြောင်းအရာလေးကိုပြောခိုင်းလဲဆိုတော့ကျမသဘောပေါက်တယ်ဘာဖြစ်လို့လဲဆေဖို့တဖို့အကြောင်းကိုလူတို့သည်များစွာသောအုံနောက်ညံနဲ့အနက်ဖွင့်နေကြတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။ဒါကြောင့်မိမိရဲ့အုံနောက်ညံနဲ့အနက်မဖွင့်ဘဲနဲ့နံပါတ်၁ဘုရားသခင်ရဲ့နှုတ်ကပတ်တော်ဖော်ပြသည့်အတိုင်းနံပါတ်၂တန်ရှင်သောဝိညာဉ်တော်ရဲ့လမ်းညွန်ချက်အတိုင်းကျွန်တော်တို့သိရှိ၍လက်တွေ့အသက်ရှင်ဖို့လိုအပ်နေတာဖြစ်ပါတယ်။ဒါကြောင့်ဘုရားပိုင်သောဥစ္စာဗန္ဓာနော်အလုံးတေကနေပြီးတော့မှဖယားကိုစေဖို့တဖို့ပေးတယ်လို့ပြောတဲ့အခါမှာဒီစေဖို့တဖို့ကဘယ်ဖယားကပိုက်နာလားမဟုတ်ဘူးကျမတို့ရဲ့ခန္ဓာစိတ်ဝိညာဉ်အသွေးအသားအယိုးအကျော်အတွေးအခေါ်အကြံအစီအပြုတ်အမူအလုတ်အကိုက်အနေထိုင်နဲ့ဟောဒီမျက်စိတကြည်လေပင်တလှရအစဖယားရှင်ပိုက်နာဖြစ်တယ်ကျမတို့ရဲ့အချိန်နာကြီးတွေကိုလည်းဖယားရှင်ပိုင်နာဖြစ်တယ်။ချစ်တော်သားကြီးများအခုကျမရှူနေတဲ့လေအဲ့ဒီလေရက်တန့်သွားဖို့လည်းဖယားပဲ။နော်အဲ့ဒီအသက်ကိုဆက်လက်ရှူနေရဖို့လည်းဖယားပဲ။အရာခတ်သိန်းကိုသူပိုင်နေအရာခတ်သိန်းတွေသူ့လက်ထက်မှာရှိတယ်။အရာခတ်သိန်းကသူတက်ဆွမ်းနိုင်တာဖြစ်ပါလေ။ဖယားရှင်ကရှယ်ဖို့တဖို့ကိုတောင်းဖို့တောင်းဆိုတယ်တချို့ကပြောတယ်ဟာဘုရားသခင်ကဆေဘုတ္တဖို့မတောင်းဘူးမာလခိလက်ထက်ကျမပြောတယ်ဓမ္မသစ်မှာလည်းနော်ဆေဘုတ္တဖို့အကြောင်းပြောတာမရှိပါဘူးကျမ်းစာမဖတ်ဘူးလို့ဖြစ်ပါလိမ့်မယ်ကဘာဦးကျမ်းမှာကတဲ့ကဘုရားသခင်သည်ဆေဘုတ္တဖို့ကိုတောင်းဆိုခဲ့တယ်ဆိုတော့ကိုတွေ့ရှိရမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဆေဘုတ္တဖို့အကြောင်းကအရန်ကျေပြန့်တယ်ပြောမယ်ဆိုကျမတလလောက်ပြောရမှာဖြစ်တယ်တို့ပါလေကျမကဒီအခန်းဆက်ကလေးနဲ့ပြောသွားမှာဖြစ်တဲ့အခါမှာနော်ဒီအပတ်မှာပြောမှာကအစုံအလင်အပြည့်အစုံပြောမှာမဟုတ်ဘူးဒီနေ့နဲ့ဆိုင်တဲ့အရာကိုပဲပြောမှာဖြစ်တဲ့အတွက်ကြောင့်အပတ်စင်နားထောင်သွားဖို့လိုအပ်တာဖြစ်တယ်ဟုတ်ပြီဒီတစ်ခါဆေဘုတ္တဖို့ပေးတယ်လူရဲ့စိတ်နေစိတ်ထားလေးကိုပြောခြင်းတယ်အချို့သောသူများဆေဘုတ္တဖို့ပေးတယ်
တော့ပေးကားပေးဤမရဟောငါစေဝတ္ထုတွေပေးနေတာပဲဘာဖြစ်လို့ငါမရတာလဲဟုတ်ပါပြီဘာကြောင့်စေဝတ္ထုပေးတော့လဲမရနိုင်ရတလဲဆိုတာလဲနော်အကြောင်းမျိုးမျိုးရှိပါတယ်နံပါတ်1စေဝတ္ထုပေးတဲ့အခါမှာနံပါတ်1ပေးတဲ့နေရာမှန်မလားစေဝတ္ထုဖို့ဒီနော်ဘာအတွက်စေဝတ္ထုပေးရတာလဲအိန္ဒိုနိုက်စားစီယာရှိစီခြင်းကပေးရတာအိန္ဒိုဆိုတာဘာလဲဖယားသခင်ရဲ့အိန္ဒိုနော် building church building ယူပြောတာမဟုတ်ဘူးဖယားသခင်ရဲ့အိန္ဒိုထဲမှာအလုလုနေတဲ့ပြားလုသားများကဲ့သို့လုသားတွေရှိတယ်လေဝိသားတွေအဲ့ဒီလေဝိသားများစားစီယာဖို့နော်နောက်ကျောကျောင်းအေးအောင်အိမ်မပြန်ရင်ငါသမင်းချက်စရာဆံမရှိရလား။ဩငါနော်သုံးစရာငွေမရှိရလား။ပူစရာမလိုအောင်ဖရာသခင်သည်လေဝိသားများကိုပရောယေပရောဟိအာရုံအဖျင်စေဘုဒ္ဓဖို့ကိုစားခွင့်ပေးထားတာဖြစ်ပါလေ။ဒါကြောင့်ဆုတောင်းခြင်းမရှိသောယေပရောဟိအလုတ်ကိုမလုတ်သောလုတ်တော်လေယေပရောဟိနှလုံးသားမရှိသောထင်ပေါ်ကြော်ကြားဖို့ရန်အတွက်သာလုတ်သောဆုတောင်းခြင်းများ၌စေဘုဒ္ဓဖို့ကိုစားတင်စားထိုက်ခြင်းလုံးဝမရှိပါဘူးယေပရောဟိအလုတ်ကိုလုတ်သောသူများသာရင်နော်စားရတဲ့အထူးအခွင့်အရေးအထူးအစားအစာပဲဖြစ်ပါတယ်ပြီးတော့မှစေဘုဒ္ဓဖို့ပေးတဲ့အခါမှာဟိလူသောစိတ်နဲ့ပေးတာလားကစီနဲ့ပြီးပေးတာလားနောက်တစ်ခါစေဘုဒ္ဓဖို့ပေးတဲ့အခါမှာအပြည့်အဝကိုခံစားရတဲ့ကောင်းကြီးမင်္ဂလာရဲ့စေဘုံတပုံကိုအတိအကျပေးတာလားနည်းနည်းလျှော့ပေးတာလားဩဒီလောက်ကလေးပဲပေးထားဦးမယ်ဒီလောက်ဆိုလည်းမနှဲပါဘူးဒီလိုလားဖယောင်းကိုလိန်လို့မရဘူးလေလူသာလိန်လို့ရမယ်လေဖယောင်းကိုလိန်လို့မရဘူးလေနော်နောက်ပြီးတော့စေဘုဒ္ဓဖို့ကိုဟိုဆရာနည်းနည်းဒီဆရာနည်းနည်းဟိုပရောဖက်နဲ့နဲ့ဒီပရောဖက်နဲ့နဲ့ဟိုအသင်းတော်နဲ့နဲ့ဒီအသင်းတော်နဲ့နဲ့ခွဲလဲပေးလိုက်ကောဆေဘုတ်တဖို့ဒီဆေဘုတ်တဖို့မဟုတ်တော့နော်ကျမတို့သင်အောင်ဆရာတိုင်းလေယေပရောဟိတ်အေးဝင်ကလေးဟောနေတိုင်းလေယေပရောဟိတ်မဟုတ်ဘူးမောရှင်နဲ့အာရုံမတောင်းမှာပဲအာရုံဒီယေပရောဟိတ်ဖြစ်တော့ကြောင့်ယေပရောဟိတ်တို့ရဲ့ဆေဘုတ်တဖို့ကိုသူခံယူရတာဖြစ်ပါတယ်ဒါကြောင့်ချစ်တော်မိဘညီကိုမောင်နှမများကိုကဆေဘုဒ္ဓဖို့ပေးလိုက်တဲ့အခါမှာခွဲပြီးမိသလားပေးတဲ့နေရာမှားနေသလားနော်ပေးတဲ့စိတ်နေစိတ်ထားမှန်ကန်သလားဆိုရလေပြန်လည်စမ်းစစ်ဖို့တော့လိုအပ်ပါတယ်နောက်ပြီးပေးလိုက်တဲ့ဆေဘုဒ္ဓဖို့ထလာတဲ့ကောင်းကြီးမင်္ဂလာတွေကဆေဘုဒ္ဓဖို့ပေးတဲ့အခါမှာအဲ့ဒီငွေကြေးသည်ပြည့်တစားလုံးလို့ရလာတဲ့ငွေလားလက်နဲ့ရောင်းဝယ်ပြီးတော့ရလာတဲ့ငွေလားမွေးရစေဝါရောင်းဝယ်ပြီးတော့ရလာတဲ့ငွေလားမျိုးစစ်မမှန်ရင်အပင်မတန်ဘူးဆိုတဲ့စကားကြားဘူးပါတယ်ကျမတို့မျိုးစစ်မှန်ဖို့အရန်အရေးကြီးတာဖြစ်ပါတယ်နောက်ခံယူတဲ့ဥယျာဉ်မူးနဲ့တူတဲ့ခံယူတဲ့ယေပရောဟိတ်ပေါ်မှာလည်းအရန်အရေးကြီးတာဖြစ်ပါတယ်နော်နောက်ပြီးတော့အဲ့ဒီဥယျာဉ်မူးသည်တကယ်ပဲနတ်ဆိုးတွေကိုရှင်လင်းပေးပြီးတော့ပေါင်းမြတ်သုတ်တင်ပေးတော့ဥယင်မူကာရဏစစ်ပါသလားနတ်ဆိုးရှင်ရဲ့တိုက်ပွဲဝင်ပေးတော့သူခမရုရဲ့လုပ်ငန်းဝင်ကိုခမရုရဲ့အသက်တာကိုခမရုအိမ်ကိုခမရုမိသားစုကိုညင်တိုက်ပွဲဝင်ပေးတော့သူဟုတ်ပါသလားဘာဖြစ်လို့လဲဥယင်မူများတို့ဒီပေါင်းမြတ်သုတ်တင်ရပါတယ်ပူးမွှန်းအန်ဒီရီကင်းရှင်းအောင်လှုပ်ပေးရပါတယ်ယေပရောဟိတ်များတို့သည်အခြားသောဘာသာစကားနှင့်ဆူတောင်းလိုက်တဲ့အခါမှာမိမိကိုဆေဘုတ်တဖို့ပေးသောသူများ၏အသက်တာတွေကမောင်မိုက်တကိုယ်တွေကိုဖယားသခင်ကဖယ်ရှားမုန်းထုတ်ပေးတာဖြစ်ပါတယ်မာလခိထဲမှာဗာပြောထားလဲကိုက်စားဖြစ်စည်းတတ်တဲ့အကောင်ကိုသင်တို့အတွက်ငါဆုံးမမယ်လုပ်ငန်းကွင်မှာကိုက်စားဖြစ်စည်းတာရောခန္ဓာကိုယ်မှာကိုက်စားဖြစ်စည်းတတ်သောအကောင်ကိုဖယားရှင်ဆုံးမပေးမယ်လို့ဂရုထားထားတာဖြစ်ပါတယ်ဒါကြောင့်ချစ်တော်မိဘညီကိုမောင်နှမများပြန်လည်၍မိမိရဲ့ဝင်ငွေသည်ဘယ်မျိုးနဲ့ရလာတဲ့ဝင်ငွေဖြစ်တယ်ဆိုတာလေအာတတိထားရပါမယ်ဒီလေ
မျိုးစစ်မမှန်ရင်အပင်အဲ့အတွက်ကြောင့်ဖြစ်ပါတယ်။နောက်စေဘုဒ္ဓဘုပေးတယ်ဆိုတာဘလို့စိတ်နေစိတ်ထားလေးနဲ့ပေးရမလဲဆိုတာပေးခြင်း ਨੇ ။ဘာလဲဆိုတော့ဒီကောင်းကြီးမင်္ဂလာတွေဒီငွေကြေးတွေဒီသိုးနွားတွေဒီလုပ်ငန်းတွေဟာဒီသားသမီးတွေဟာနော်ဒီဝင်းငွေတွေဟာဖျားပေးလို့သာရပါတယ်ကိုလုံနိုင်လို့ရတာမဟုတ်ပါဘူးလို့နှိမ်ချသောစိတ်နဲ့ယုံကြည်ခြင်းဖြင့်ဝင့်ခံပြီးတော့မှနောက်တစ်ခုကတော့ဟောဒီနှလုံးသားတွေကဖျားကိုချစ်ပြီးတော့မှပေးရတာဖြစ်ပါတယ်ချစ်တော်မိဘညီကိုမောင်နှမများတချို့ကနိုးထတယ်ဟာ revival ဖြစ်တယ်เนาะဆိုရင်စင်ပေါ်တက်ပြီးကခုံကြတယ်စင်အောက်ကနေဟေးဟေးဟေး sorry အဲ့ဒါကစစ်မှန်တဲ့နိုးထမှုမဟုတ်ဘူးစစ်မှန်သောနိုးထမှုရဲ့အစမှာလူတွေကဘာဖြစ်လဲဖယားရဲ့အဖန်တော်ကိုဆန်ငတ်တယ်ဖယားရဲ့နှုတ်ကပတ်တော်ကိုပဲရှာဖွေဖတ်ရှုတယ်ဖယားသခင်ကိုစေဖို့တဖို့နဲ့ကိုပိုင်ဆိုင်နာရီအားလုံးကိုပေးချင်လာတယ်။ဟစ်ကီမင်းကြီးလက်ထက်ကိုကြည့်လိုက်တဲ့အခါမှာဟစ်ကီမတိုင်ခင်ရှင်ဘရင်တွေကအတ္တခါပွဲတောင်သူတို့တစ်ခါမှမခံကြဘူး။သို့တော်လေဟစ်ကီမင်းကြီးကိုလက်ထက်ရောက်တဲ့အခါမှာဟစ်ကီမင်းကြီးက revival ဖြစ်တယ်။ဘာဖြစ်လို့လဲ?ကျမ်းစာဖတ်လို့ခမရတို့ကျမ်းစာမှာဖတ်ပဲနဲ့ဟိုဆရာပြောတာနဲ့ဒီဆရာပြောတာနဲ့ခမရအထက်မှာဘယ်တော့မှစစ်မှန်တဲ့ revival ဖြစ်မှာမဟုတ်ကိုယ်တိုင်ကျမ်းစာဖတ်ဓမ္မရာဇဝင်တွေဖတ်ဖတ်ချင်ဘူးယေရမိယေဇကျေလဖတ်ပါဆိုမဖတ်ချင်စစ်မှန်တဲ့ revival မိမိအပြစ်ကိုမိမိပြန်မြင်၍နောင်တရခြင်းဖြစ်တယ်နောင်တရတဲ့ခါမှာဖယားအတန်တော်ကိုဆန်ငတ်တယ်နှုတ်ကပတ်တော်ကိုဆန်ငတ်တယ်တမတရားကိုဆန်ငတ်တယ်ဖယားရှင်ကိုကိုဘာပြောမလဲဆိုတော့ဆန်ငတ်တယ်ကိုယ်တိုင်ဖယားကိုရှာတယ်ကိုယ်တိုင်နှုတ်ကပတ်တော်ကိုရှာပွေဖတ်ရှုတယ်နှုတ်ကပတ်တော်ကိုနားလေလာတဲ့ခါမှာဖယားကိုစေဖို့တဖို့တွေပူဇော်တကားတွေမပြောနဲ့ရှစ်သမြအကုန်ပေးခြင်းလာတယ်ကိုဘဝကြီးတစ်ခုလုံးကိုပေးခြင်းအဲ့ဒါစစ်မှန်တဲ့ revival ဖြစ်တယ်စင်မော်တက်ပြီးကခုံတာ revival မဟုတ်ဘူးအဲ့ဒါကခစ်တက်ခဏကြွတ်တက်တာဖြစ်တယ်အဲ့တော့ဖယားကိုချစ်တဲ့လူကစေဘုတ္တဖုကိုမပေးရရင်နေကိုမနေနိုင်တာဖြစ်တယ်ဒီနေ့ကစေဘုတ္တဖုအကြောင်းပဲပြောလို့ဒါပဲပြောတာနော်ပူဇော်တကာအကြောင်းမပါသေးဘူးနောက်ဖယားသခင်ရဲ့နှုတ်ကပတ်တော်ကပေးပါဆိုလို့ကျွန်တော်တို့ပေးတာဖြစ်တယ်ပြီးရင်ကျမ်းစာတွေဖတ်မှာနော်ဖယားသခင်ရဲ့နှုတ်ကပတ်တော်ကပေးပါလို့ပြောထားတဲ့အတွက်ကြောင့်ကျွန်တော်တို့ကနှုတ်ကပတ်တော်ကိုနာခံခြင်းဖြစ်တယ်နောက်တစ်ခုကတော့ကိုယ့်ကိုကောင်းကြီးပေးတော်မူသောအရှင်ကိုနှလုံးသားထဲကအယံကိုကျေးဇူးတင်တဲ့အတွက်ကြောင့်ဖခင်ကိုဆေဘုတ္တဖို့ပြန်ပေးတာပဲဖြစ်ပါတယ်။ဒါကြောင့်ချစ်တော်သားများသမီးများနှုတ်ကပတ်တော်ကပြောရင်ပြောတဲ့အတိုင်းကျွန်တော်တို့လက်ရှိအသက်ရှင်ဖို့လိုအပ်တာဖြစ်ပါတယ်။တခါတခါခရိယံယုံကြည်သူတွေကယုံကြည်သူလို့နာမည်ခံပါတော့လေကိုရရှိတဲ့ကောင်းကြီးမင်္ဂလာတွေကဖယားသခင်ကိုဆေဖို့တဖို့ပြန်လဲပြီးတော့မဆက်သနိုင်ဘူးမပေးအနိုင်ဘူးနော်ဆေဖို့တဖို့လည်းမပေးနိုင်ဘူးပူဇော်တကလည်းမပေးနိုင်ဘူးအိုးဦးသီးဆိုလည်းမပေးနိုင်ဘူးယုံကြည်ခြင်းမျိုးစစ်ဆိုလည်းမချနိုင်ဘူးဖယားကိုဘယ်လောက်ပေးပါမယ်ကိုလောလောဆယ်တော့မရှိသေးပါဘူးလို့ဂရိခံအလှလည်းမပေးနိုင်ဘူးတော်မိပါများစေတခြားမပြောတော့ဘူးဖယားပေးတဲ့ကောင်းကြီးတွေတဲ့ကစေဖို့တဖို့တောင်ခမပေးဖို့ကစီနေနေတယ်လုံးဝမပေးဘူးဆိုရင်သင်ရဲ့ယုံကြည်ခြင်းကိုသင်ပြန်ဆန်းစစ်ဖို့တော့လိုနေပြီလက်ညှိုးတဲ့တွေထိုးတာနော်သင်ရဲ့ယုံကြည်ခြင်းကိုသင်ပြန်လဲဆန်းစစ်ဖို့လိုနေပြီနောက်တစ်ခုသင်ရဲ့ကဲ့တင်ခြင်းကိုလည်းသင်ပြန်လဲဆန်းစစ်ဖို့လိုနေပြီဘာလို့လဲခရစ်တော်ကိုတကယ်ရတဲ့လူထာဝရအသက်ကိုတကယ်ရတဲ့လူကဘယ်တော့မှကစီမနေဘူးဟာလေလုယာဘာလို့လဲတကယ်ခရစ်တော်ကိုရလာတဲ့ခါမှာဖခင်ကိုပေးဖခင်ကပြန်ပေးဟာဖခင်ကိုပေးဖခင်ကပြန်ပေးတလူကောင်းကြီးဆက်လူရှင်ဖြစ်တယ်ကောင်းကြီးတန်တရားလေးတွေဆိုတာသိနေမှာတော့ထိုသူသည်ဖခင်ကိုပေးဖို့ရန်ကစီလုံးဝမနေတော့တာဖြစ်ပါတယ်မာလို့လုံးကစားရငါဘာသူပေးရမှာလဲ။ဘာလဲ?အဲ့ဒီသ
tiong sian ni mida tu. Suka bunga luar ni kongsa, luar ni kongsa biro. So biro mah, lugu biar ni, atene. Dulu kan sari luar ni siapa ni? Hubal ni mesti curo. Dulu biar ni dega, payah sih sih meyau pene. Lusi yau dua rale sih mah bo. Ado, cuma lu ngeyen wa cige de sih mah udem mah. No, biasa tema luar ni. Lusi kuat jiwu tu yare kam, bedu mah tu mah biro. No. Baby, my baby, not sure. Baby, baby, my baby, not sure. The keggle, a UG, Chetuare, Pablo, to shoot quick job. No, Chipare. Didn't you know Jamaruga? Yatari, Yago Lemelucino. A mano. Be like this, say, Budupuya, Nokwema, Payaga, PMP, me, Yago, Gunamale, like who? Mati, like who? Song shown toare, Lutene, a mano. Aga, go go, county, Bejelo. อู้อู้ผาบยาเสบุตรพ่อโกตองชิมชะบาเรอาเมนฮาเลลูยาติชิยะเดสนีหมองนั่นเนี่ยเนาะละถะมิงลาสอนเน่เนี่ยอะคามาตรุเตออุสยากะนี่ปิรตรุติสาสุไข่เนาะเตียวเนี่ยดิสารีปิ่วจาเรปิ่วปิ่วเดคามาตรุปิ่วหะเดสกาลีตะคนชิเดติละละถะเลสุมะเลเกมาดิบลูปิ่วยะเลติล่ะตรุชาถาเดมองตะทันเมตะยั่วเนี่ยตรุชาถาเดองค์สารีกู แต่อู้กูแต่อู้เนาะไปอภัยยันตัวมันเนี่ยมีโอจาวอารมณ์เยอะเลยสิเรน่าชี้จาเลยอาจจะโน้ตีเนาะอาจจะโน้ตเย่ไปใส่เนาะอุตส่าห์เบสิมีอาโก้ทิ้งอาอันนิลูดีพี่เว่ยอยากจะเลี้ยงเลยเปียวอะไรมิ้งเลี้ยงเลยเปียวอะไรมิ้งมีมาชีเรอุตส่าห์ชี้เดมีอาโก้ทิ้งอาอันนิลูดีพี่เว่ยเนาะกระดิ่งเดสซ่า ปะมาตาสิบาทเลยลูกเต้องเสียมีเรื่องขามาเลสุดเช่นเลจาระพี่เต้เออที่เกิดนั้นจาระอยากจะเลิกกันเลยกูอยากอุตส่าห์กูอันนี้เจเน่เมื่อกี้เลยกูอุตส่าห์อันนี้เจเน่จีไรเนาะอยากจะเลิกเดี๋ยวเมื่อกี้ติดสาสูนี่จาระลูกเทเลยไหมอันนั้นเราเอรีอยากจะเลิกดีคริสต์โอเยกูซาเอ็งเราเนี่ยอุกามพี่เต้ลูกอัตเต้นเราเนี่ยอุกามพี่เต้แต่เราต้องมีเมื่อกี้เลยดีพาเลยอัตเต้นเราโกกูซาจูระพี่เต้ แต่เจ้าดูตาคริสต์ก็เลยอัตเต้นก็ตุ้งชิชิดมีอากงอภิเรย์แต่เราต้องมีอะไรก็ชิชิดมีเนาะสิ่งใดสิ่งใดก็สิพยายามดีๆดูตาหูเปลี่ยนเลยไปอภูพิบาร์เลยแต่เจ้ากูเป็นกับมันกันดีๆตอนนั้นลงตายงจีจีชิชิในดีตอนนั้นลงตาเนี่ยพยายามที่คิงอุเสบุตรบุตรสามสิบสิบมันกันเป็นเมื่อสุยิน อะไรเปล่ามาเป็นองค์สังโฆมาชีราเชื่อป่ะเลยแต่จังเลยเสบุตรบุเบบุยันตุนตุนี่ตัวตุ้มยาเกษีเนี่ยตัวตุ้มยาเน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 เป็นจริงตัวตุ้มยาที่นี่จะมารู้นกบัตรกูพัชรีลีลาตัวจามาเชื่อป่ะเลยวิบูยาเจ้าขันจีนสันนักคนเนี่ยอันเงี้ยต้องเสมาต้องเสมาที่เชื่อป่ะเลยด้วยยันจูรุพยาเอาสบายเชื่อสิมีก็ มีอะไรก็มีอะไรตัวอดีตนั้นเสื้อสูดสูดีท้าวราพยาอีปนารอบชีท้าวราพยาผู้ตั้งเชียงยามีเสื้อสูดสูดก็ยุ่ยลุ่ยอภัยเนี่ยงาสูดสูดก็ทายวิปยามีนัวพิเศษตัวสิบพิเศษเจริญองค์นัดตัวเดียดตัวอักกาวเสื้อสูดสูดีท้าวราพยาผู้ตั้งเชียงยามีด้วยล่ะพยาที่เก่งอ่ะอันนี้คิดดูอ่ะโมชิโร่ ที่อิตรีลาลูมิโอมีอาโกลูดาวสุทาเลสบ้าโกเลเซบุตพุเตตีโกเลเซบุตพุเมียจีกับพิษตมียาโดอัตตินันนีโกเลเซบุตพุอาลงาทาวราพยาเย่บันดาโดพิษเตโนทาวราพยาอภูแต่เชียงยาม นั่นหมายถึงน้ออะไรดงอะไรตัวเลียใส่บิวรับชิดด้วยเจ้าเลกันนี่ยาระมีกันนี่ยาระติดติดอุปอารมณ์สบายมาสักการีแม่พยายามบันดาชิดเด็ดนั่นเชี่ยแม่ลูกที่ดีจ้าจ้าบิวระชิบมาเลยเนาะเชี่ยมาเลยแต่ช่วยบิวเลยจำไม่ได้มาเวลเต้ามาเต้านะ จะมาเฮาจะมาเฮามาไปเอานะจะ
နော်အခုလောလောဆယ်မပြောသေးဘူးရာဇဝင်ကျောက်ဒုတိယဆောင်အခန်းကြီး38အခန်းငယ်၄မှ6ကိုအတူဖတ်ရအောင်ယေဘုရောဟိတ်လေဝိသားတို့သည်ထာဝရဘုရား၏တရားကိုကြိုးစား၍သွန်သင်စေခြင်းကဂျေရုရှလင်မြို့၌နေသောသူတို့သည်ဥစ္စာတဖို့ကိုလှူရမည်အကြောင်းမိန့်တော်မူ၏ထိုအမိန့်တော်ကိုဣသရေလအမျိုးသားတို့သည်အနံ့အပြားကြားသိကြသောအခါအူဦးသီးသောဇဘာဇပြည့်ရေစီပြားရေအဆရှိသောမြေအသီးနှံကို၎င်းအခြားသောဥစ္စာရှိသမျှဆေဖို့တဖို့ကို၎င်းများစွာဆောင်ခဲ့ကြ၏ဒါလေမောရှိတို့အဲခေပြီးပါတဲ့အချိန်မှာဒါပြီးတော့လက်ထက်ရောက်တဲ့အချိန်မှာဖြစ်ပါတယ်ဒါကြောင့်မလုပ်ရတယ်လေနိုးထမှုရဲ့အစမှာဖယားစကားကိုအရင်ကြားကျင်တယ်ဖယားစကားပြောရင်အရင်နားထောင်တယ်ဖယားနိုးထမှုကြည်လာတဲ့အခါမှာဖယားကိုဆေဖို့တဖို့တွေပူဇော်တကားတွေပေးလာတယ်ဆိုတာကိုတွေ့ရှိရတာဖြစ်တယ်ဘာတွေပေးလဲအဦးတီသောစပါစပြည့်ရေစီပြားရေမြေအသီးနှံတွေအခြားသောဥစ္စာငွေကြေးမှစ၍နော်ဒီထက်မှဒရိဆာမပါဘူးနော်ဒရိဆာတချို့သောသူဆိုရင်ဒရိဆာဆေဘုံပုံရင်တဘုံကိုဖျားသခင်ကိုအပေးတာဖြစ်တယ်ဖျားသခင်ကဘာပြောလဲအဲဒါတွေကငါပိုင်နေငါပိုင်နေအဲ့တော့ဘာမှလည်းဖတ်သွားတယ်ဝိပုယကျမဘာတွေ့ရတယ်လဲဆိုလို့ရှင်အဲ့ဒီအရာတွေကထာဝရဘုရားဖို့တန့်ရှင်းရမယ်ထာဝရဘုရားဖို့တန့်ရှင်းရမယ်ဆိုဘာကိုပြောတာလဲဖယားကိုပေးမဲ့ဆေဘုတဖို့ဖယားကိုပေးမဲ့စကားဘာဖယားကိုပေးမဲ့စကားဖယားကိုပေးမဲ့အရာဒီလောကသုံးဆွဲလို့လုံးဝမရနော်ဖယားကိုပေးမဲ့ဆေဘုတဖို့နဲ့ဖယားចောင်းသွားရင်တက္ကစီကပေးလို့မရပါဘူးဘတ်ကားခပေးလို့မရပါဘူးသမီးစားကိုလက်ဆောင်ဝယ်ပေးလို့မရပါဘူးလောကအတွက်အသုံးပြုလို့နည်းနည်းမှရပါဘူးအဲ့ဒီပတ်စံနဲ့ဘီယာဆိုင်သွားလို့လည်းမရပါဘူးကာရာအိုကေနဲ့ KTV သွားလို့လည်းမရပါဘူးထာဝရဘုရားအဖို့ဒီပစ္စည်းတွေဟာဒီပူဇော်တကာတွေဟာဒီဥစ္စာတွေဟာတန့်ကိုတန့်ရှင်ရမှာပါတယ်လောကအတွက်ကိုလုံးဝအသုံးမပြုရတာဖြစ်ပါတယ်ဒါကြောင့်ချစ်တော်သားများသမီးများကျွန်တော်ကျမတို့ပေးမဲ့စေဖို့တဖို့ကိုတန့်ရှင်စွာထား၍နော်ဖယားရှင်ကိုပေးဖို့လိုအပ်ပါတယ်နော်ဘုသူ့ကိုပေးရမယ်ဆိုတာနောက်ကိုကျွန်မပြောသွားမှာဖြစ်တယ်အခုတော့နော်လောလောဆယ်သိဖို့ရလောကီရေးရအတွက်လုံးဝအသုံးမပြုရတခြားမပြောနဲ့ဒုက္ခိတဆင်းရဲသားကိုတောင်ပေးခွင့်မရှိပရဟိတလုပ်ငန်းမှာပေးလူခွင့်မရှိပါဘူးအဲ့ဒီအာနေသောသူကိုကုညီမဆာခြင်းဆေဘုဒ္ဓကိုပေးပြီးတဲ့နောက်ကျန်သောဆေဘုကိုဘိုတွေကပေးလူလို့ရတယ်ဆေဘုတို့ဘိုဘေးပြီးရင်ကျန်တဲ့ငွေကအားလုံးကဖျားပိုင်တဲ့ငွေဟုတ်တယ်ဒါပေမဲ့ကိုသုံးဆွဲခွင့်ရှိတယ်ကိုမိသားစုအတွက်ကိုသုံးဆွဲခွင့်ရှိတယ်စားတောက်ခွင့်ရှိတယ်အဲ့ဒီနော်ငွေနဲ့ပျော်ပါခွင့်ရှိတယ်ခရီးထွက်ခွင့်ရှိတယ်ဟောလီဒေးလေးပါလေးသွားခွင့်ရှိတယ်တခုပဲရှိတာပေါ့နော်ဘာဟိုဒစ္စနီလန်တွေပါလေးတော့မသွားနဲ့ပေါ့နော်ကမ်းခြေတွေပါလေးသွားလို့ရတယ်ကိုရလာတဲ့ကောင်းကြီးမင်္ဂလာတွေကဘုရားရှင်အဲ့ဒါခွင့်ပြုတယ်ရတယ် vacation သွားလို့ရတယ်နော် Nagra Yegrogon ကိုသွားလို့ရတယ်ချောင်းသာငွေဆောင်ကိုသွားလို့ရတယ်ကချင်ပြည်နယ်လူတွေလည်းကချင်ချောင်းသာအောင်မြင်သားတွေသွားလို့ရတယ်ကိုရလာတဲ့ကောင်းကြီးတွေကပြောတာနော်ဆေဘုတ္တဖို့မမို့ဆေဘုတ္တဖို့ baby ကျန်သောဆေဘုကိုဘိုတွေကကိုမိသားစုပျော်မွေ့လို့ရတယ်ထို့အရာနဲ့စားတောက်လို့ရတယ်ဒါမဲ့လောကအရာလင်ကိစ္စအတွက်နော်ယုတ်ရှင်ဝတ္ထုဗီဒီယိုကာတွန်းဂိမ်းစ်တွေလုံးဝအသုံးပြုလို့မရပါဘူးနော်ဒါကြောင့်ဆေဘုတ္တဖို့ပေးပြီးတဲ့နောက်ကြံသောဆေဘုကိုဘိုတွေကအာနေသောသူကိုကုညီမဆာလို့ရပါတယ်ဆေဘုတ္တဖို့နဲ့တော့ပေးလို့မရပါဘူးအကယ်၍မြန်ကျွန်တော်ကျမတို့ဒီကောင်းမွန်စွာဆေဘုတ္တဖို့နော်ကိုမပေးဘူးဆိုလို့ရှင်ကျွန်တော်ခက်ခဲတော့ရှိကြတယ်လူတွေကငွေရကြီးရမှခက်ခဲတယ်စီးပွားရေးမှခက်ခဲတယ်အကျွေးတင်နေဆိုရင်မေးကြည့်လိုက်သူဆေဘုတ္တဖို့မမှန်ဘူးနော်ဒါတော့ဆေဘုတ္တဖို့ကိုရလာတာနဲ့ချက်ချင်းကိုတည်တံ့ခွဲထားလိုက်ပါ
အာမင်ကျမ်းစာထဲမှာပြောထားတယ်တစ်ကော16တစ်နှစ်ကိုကျွန်တော်တို့ဖတ်ရအောင်တစ်ကော16တစ်နှစ်တန်ရှင်းသူတို့အဖို့လှူတယ်စုထားခြင်းအမှုမှာဂလာတိပြည်၌အသင်းတော်များကိုငါမာထားသည့်အတိုင်းသင်တို့ပြုကြလော့ငါရောက်လာသောအခါလှူနှံ၍စုထားစရာမရှိစေခြင်းကခொနရက်တွင်ပထမနေ့ရက်၌အသီးအသီးကောင်းစားသည့်အတိုင်းမိမိတို့ဥစ္စာတဖို့ကိုထုတ်၍စုထားကြလော့ဘာလို့ရမယ်လဲလဲမိမိရဲ့ဥစ္စာတွေတဲကတဖို့ကိုထုတ်၍စုထားကြလော့ဒါကြောင့်တီးတန့်ကိုဒီနေ့ကောင်းကြီးရလာတယ်ဆိုတီးတန့်ကိုချက်ချင်းထုတ်လိုက်ပါမပြင်းပါနဲ့ကျမဆိုဘုရားရှင်ကောင်းကြီးပေးလာတဲ့အခါမှာနော်မိမိလက်ဝဲဘာနာငွေကိုရရှိလာတဲ့အခါမှာနော်တိတ်လာတခါတော့ကျမစိတ်ကမပေးဘူးနော်အဲ့လိုမျိုးလာရောက်လာရောက်လာကျမလက်ထဲမှာနော်ရောက်ရှိလာတဲ့အခါမှာကျမဘုရားလက်ထဲကိုဆူတောင်းစိတ်ကအနံပေးတာဖြစ်တယ်တချို့တော့ဖုန်းထဲမှာပဲစိတ်ကပေးတာဖြစ်တယ်နော်အဲ့လိုဆူတောင်းစိတ်ကပေးလိုက်တယ်ပြီးတော့မှကျမဆယ်ဘုတ်တဖို့ပြန်ထုတ်တယ်ဟာလေလုယာကျမဒီခံစားရတဲ့ဆေဘုတ်တဖို့ခံစားရတဲ့ပူစောတကအလုံးထဲကဆေဘုတ်တဖို့ပြန်ခွဲထားတယ်ဆေဘုတ်တဖို့ပြန်ထုတ်ထားတာဖြစ်ပါတယ်ဘာဖြစ်လို့လဲဖယားနိုင်ငံတော်အတွက်ဓာတ်ရိုက်သုံးလို့ရတယ်ဖယားရဲ့အမှုတော်အတွက်ဓာတ်ရိုက်သုံးလို့ရတာဖြစ်ပါတယ်ဒါကြောင့်ချစ်တော်သားမိများဒီနေ့ကျမပြောမယ်အကျင့်လုံးရအောင်အစပြုရအောင်ခံစားရတဲ့ကောင်းကြီးမင်္ဂလာကိုမိမိကိုယ်တိုင်အခုမိသားစုရဲ့ရှေ့မှာနော်သားသမီးတွေရဲ့ရှေ့မှာအခုရလာတဲ့ငွေအဖေကြီးနော်လုပ်ငန်းကရလာတဲ့ငွေတသိန်းရလာတဲ့ချက်ချင်းတပေါင်းဖဲတာကိုသားသမီးတွေမြင်ပါစေယောက်ျားလည်းမြင်ပါစေယောက်ျားဆယ်သိန်းရလာတာကိုချက်ချင်းတသိန်းဖဲလိုက်တာကိုယောက်ျားလည်းသိပါစေသားသမီးတွေလည်းသိပါစေကိုယ်ကိုယ်တိုင်ကောင်းကြီးခံစားရ၍ကျင့်ခြင်းအမင်္ဂလာပြတ်တောက်သွားပြီးတော့သားရီသမီးတွေလက်ထက်မှာလဲစည်ရဲခြင်းကျင့်ခြင်းအမင်္ဂလာကိုမခံစားရပါမည်အကြောင်းသူတို့သည်မိဘကဒလိုဆယ်ဘုတ္တဖို့ပေးတာကိုသူတို့မြင်တဲ့အခါမှာကြီးပြင်းလာတဲ့အခါမှာသူတို့ကိုယ်တိုင်ပေးတတ်လာမယ်အခုကလေးတွေရှိတယ်နော်အခုကလေးကသူတို့ကိုဆယ်ဘုတ္တဖို့ပေးတတ်အောင်တုံသင်ထားပေးပါသူတို့မုံဘိုးတွေရလာတယ်ငားတော်ရရင်ငားရဖက်ခိုင်းမှာချက်ချင်းသူ့ဖက်ခိုင်းလာတပေါင်းရလာရင်တထောင်ချက်ချင်းဖယ်ခိုင်းလိုက်။စာအိတ်ကလေးနဲ့ထည့်ထားခိုင်းလိုက်။ပြီးတော့မှဖယားเจ้าမှာနော်ဆေဘုတ္တဖို့ဘုံရှင်ထည့်ခိုင်းလိုက်သူ့။ဆရာလက်ထက်ကိုဓာတ်ရက်ပေးမယ်ဆိုရင်လေပေးခိုင်းလိုက်။နော်ပေးခိုင်းလိုက်။အဲ့ဒီခါမှာဆူတောင်းစက္ကကောင်းကြီးပေးတဲ့ခါမှာသူ့အထင်းမှာလဲဝမ်းမြောက်ခြင်းရှိမှဖြစ်ပါတယ်။ဒါကြောင့်ဒီနေ့အကျင့်လုပ်ရအောင်။ဒီနေ့အစာပြုကြရအောင်။ကိုကိုတိုင်အကျင့်လုံမှသားရီသမီးလက်ထက်ကြတော့လေအကျင့်ပါပြီးတော့သူတို့ဒါကိုလုံမှဖြစ်တယ်ဒါကြောင့်စေဘုတ္တဖို့ပေးတတ်သောသူများတို့ရဲ့သားစဉ်မြေဆက်မကောင်းစားဘူးဆိုတာတခါမှမရှိခွက်လက်ဆွဲပြီးတောင်းစားရတယ်ဆိုတာမရှိဘူးမရှိဘူးအကျွေးတင်နေဆိုတာမရှိဘူးအကျွေးတင်ခဲ့ရင်ပြတ်မဆက်နိုင်ဘူးဆိုတာမရှိဘူးအကျွေးရှင်အိမ်ရှိဘောက်ကလာလို့နောက်ဖေးဘောက်ကခုံချရတယ်ဆိုတာမျိုးမရှိတော့ဘူး။ငွေကြေးတွေလေလွင့်ဆုံးရှုံးသွားတယ်ပြန်မရတော့ဘူးဆိုတာမျိုးမရှိတော့ဘူး။ဒါကြောင့်ချစ်တော်သားများသမီးများအကယ်၍မြန်ကိုကိုကိုစေဘုတ္တဖို့အပြည့်အဝပေးတယ်လို့ထင်ခဲ့ရင်ပေးတယ်လို့ဆိုလို့ရှိရင်အကယ်၍မြန်ငွေကြေးလေလွင့်ဆုံးရှုံးရတယ်ဆိုရင်ခမည်းပြန်လဲစမ်းစစ်။ခုနကျမပြောခဲ့တယ်မှန်မှန်ကန်ကန်ပြပြဝဝပေးသလားတလုံးတခဲတဲ့ပေးသလားခွဲပေးသလားပေးတဲ့ခါမှာဘလို့ရည်ရွယ်ချက်နဲ့ပေးတာလဲမျက်နာလိုက်ပြီးပေးတာလားဩဒီလားတော့သူ့နော်မျက်နာလှုပ်လိုက်ဦးမယ်ဒီလားတော့သူ့ကိုတော့မျက်နာလှုပ်လိုက်ဦးမယ်ကျမတို့ဆေဖို့တို့ဘုဒ္ဓီလူကိုမျက်နာလှုပ်ပြီးပေးရတဲ့အရာမဟုတ်ဘူးလေနော်ဖယားကိုပဲကြည့်ပြီးပေးရတာနော်ဒါကြောင့်သတိထားဖို့အရင်လိုအပ်တာဖြစ်တယ်။ဒါကြောင့်ဆေဘုတ္တဖို့ကိုသစ္စာရှိရှိပေးခြင်းအဖြစ်အမင်္ဂလာများကနေလွတ်မြောက်တာဖြစ်တယ်။အထူးသဖြင့်ဘာအမင်္ဂလာလဲဆိုတော့စင်ရဲ့ခြင်းအကျွေးတင်ခြင်းမဖြစ်ထွန်းခြင်းချိန်ခြင်းအမင်္ဂလာများမှာလွတ်မြောက်တာဖြစ်ပါတယ်။မာလခိနာဂတိကျမ်းတစ်ချက်ကြည့်မယ်။တေချာမာလခိကိုရှင်းမှာတော့မဟုတ်သေးဘူး။နောက်ပတ်ဒီမှာရှင်းမှာဖြစ်တယ်။
သို့သောဒီနေ့ကသဘောတရားလေးအနည်းငယ်ဖတ်မှာဖြစ်ပါတယ်။မာလခိနဂတိချံအခန်းကြီး3အခန်းငယ်8မှ9နှစ်ပိုက်ထဲကိုဖတ်မယ်။လူဒီဘုရားသခင်ဥစ္စာတော်ကိုလူယူရမည်လို့သင်တို့ဒီငါဥစ္စာကိုလူယူကြပြီ။အကျွန်ုပ်တို့ဒီအဘယ်သို့လူယူပါသည်ဟုသင်တို့မေးလင်။ဆေဘုတ်တို့ကို၎င်းပူဇော်တကာတို့ကို၎င်းလူယူကြပြီ။သင်တို့ဒီကြိမ်ချင်းအမင်္ဂလာကိုခံရကြ၏။အကြောင်းမူကားပြည်သူပြည်သားအပေါင်းတို့ဒီငါဥစ္စာကိုလူယူကြ၏။ဖျားပါနာကိုခိုးယူတယ်လို့တောင်မပြောဘူး။ဆရာကြီးအများစုကပြောရင်ခင်ဗျားတို့ကတခိုးတယ်လို့ပြောတယ်။ No တခိုးမဟုတ်ဓမြလူယူတော်သူဖြစ်တယ်ဓမြဒါကြောင့်ဓမြောက်ဘုရားကောင်းကြီးပေးတယ်ဆိုတော့ဘယ်လိုလုပ်ရှိမှာတော့နိုင်ငံတော်ပုံကန်တဲ့လူကိုနိုင်ငံတော်ကဓမြောက်လို့သတ်မှတ်တယ်လို့ပဲဒီနေ့ကျွန်တော်ညီမတို့ကိုလည်းဘုရားကဓမြောက်လို့မသတ်မှတ်ရပါမည်အကြောင်းစေဖို့တဖို့နဲ့ပူဇော်တကားကိုမှန်ကန်စွာပေးတဖို့လိုအပ်ပါတယ်ဟုတ်ပြီဒါဆိုရင်မှန်ကန်စွာစေဖို့တဖို့နဲ့ပူဇော်တကားကိုသစ္စာရှိရှိညီမတို့ပေးမယ်ဆိုရင်ဘာတွေများထူခြားလာမလဲဘလို့ဆိုးကျိုးတွေကနေလွတ်မြောက်လာမလဲဘလို့အကျိုးကျေးဇူးတွေခံစားလာရမလဲဒီချက်လောက်ကြည့်မယ်ခုနပြောသွားတယ်သင်တို့သည်ကြိမ်ချင်းအမင်္ဂလာကိုခံရကြ၏ဒါဆိုရင်ဆေဘုတ်တပုတ်ကိုသစ္စာရှိရှိဖျားကိုပေးလိုက်ပြီးဆိုရင်ဘာဖြစ်လာမလဲကြိမ်ချင်းအမင်္ဂလာမှာလွတ်မြောက်မှာဖြစ်တယ်ဘာကနေလွတ်မြောက်မလဲကြိမ်ချင်းအမင်္ဂလာမှာလွတ်မြောက်မယ်ဟုတ်ပြီအတိတ်ကဘာကြိမ်ညအမင်္ဂလာလဲငွေကြေးနဲ့ဆိုင်တဲ့အမင်္ဂလာဖြစ်တယ်ငွေကြေးဆင်းရဲပြီးဒုက္ခရောက်ပြီးဆိုရင်ဘာနဲ့ဆိုင်လဲငွေကြေးနဲ့ပဲအဓိကဆိုင်တယ်ငွေကြေးနဲ့ပဲအဓိကဆိုင်တယ်ဘာလို့ငွေပဲဆင်းအခါမှာမမိပါတယ်ကျမနားလေတလောက်ပြောမယ်ဆိုရင်သူတို့ဆေးမထားတတ်ဘူးဒါကြောင့်ကျမတို့ဆင်းရဲခဲ့တာအမှန်တော့လူသားဆင်းရဲရမယ်ဆိုတော့ထုံးစံမရှိပါဘူးသူတို့ခင်ဗျနားမလဲရှောင်းကြည့်ရတာထားတော့ထားပုံရတယ်ဒါပေမဲ့လာကုန်ကနေပြန်ပြန်သုံးနေဗျအမေကအဲ့ဒီခါမှာဂျာအေးသူ့အမေရိုက်မုံလုံးစကူကတ်တခါမှအဆင်ပြေတယ်ဆိုတာမရှိဒါပေမဲ့ယောက်ျားနဲ့အိမ်အောင်ကြတဲ့အခါဆရာဦးထွန်းလင်းနဲ့အိမ်အောင်ကြတဲ့အခါမှာသူလည်းအင်ဂျင်နီယာကျမလည်းအထက်တန်းပြဆရာမဒါပေမဲ့အကျွေးမတင်ဘူးဒီနေ့အထိသူနဲ့အိမ်အောင်ကြတဲ့နေရာစပြီးဒီနေ့အထိကျမမှာအကျွေးမရှိဘူးချမ်းသာသလားဆိုတော့မချမ်းသာဘူးဒါပေမဲ့အကျွေးတော့လုံးဝမရှိဘူးကျမတို့အရေးခင်ကာလတုန်းက88အရေးခင်ကာလတုန်းကနော်ကျမတို့အိမ်မှာအစိုးရဂျုံကရတဲ့ဆိုင်အိတ်တိတ်ရှိတယ်နောက်ပြီးတော့သူ့ရဲ့တပည့်တွေကပေးတဲ့ကျက်သွန်နီတိတ်ရှိတယ်ငွေကြီးကတော့လက်ထက်မှာနည်းနည်းလေးတော်တော်လေအဲ့ဒီကာလမှာကျမတို့မိသားစု9ယောက်ဘယ်လိုစားပြီးတော့ဘာတွေစားမလဲမသိဘူးလက်ထက်မှာပတ်စံများများဆက်စားတော့မရှိဘူး။ဒါပေမဲ့အဲ့ဒီစံတိတ်ကမရော့ဘူး။အားနေတဲ့လူတွေကလည်းအစံဝေပေးသေးတယ်။အိမ်ကိုလာတဲ့လူတွေမှစံမရှိဘူးဆိုအဲ့ဒီစံဝေပေးလိုက်သေးတယ်။ပြည်သူညီတပိတ်သားမျှပေးလိုက်သေးတယ်။အဲ့ဒီအရေးခင်ကာလမှာကျမတို့မိသားစုသည်ဝဝလင်းလင်းစားသုံးရတယ်။ပြက်လက်တယ်ဆိုတာတစ်ခါမှမရှိဘူး။ဟင်းတော့ကောင်းကျင်မှကောင်းမယ်။နော်ကိုရခါသည်ဖြစ်ဖြစ်မယ်ကြက်ဥဖြစ်ဖြစ်မယ်ဒါပေမဲ့တခါမှထမင်းမငတ်ခဲ့ဘာလို့လဲစေဖို့တဖို့ကိုမှန်မှန်ကန်ကန်သစ္စာရှိရှိဆရာဦးထွန်းလင်းကသူလကထုတ်တာနဲ့ကျမလက်ထက်ကိုပတ်စံတပြားမကြံအကုန်အပ်တယ်တပြားမကြံအပ်တယ်ဒါပေမဲ့သူအမြဲတမ်းပြောတယ်စေဖို့တဖို့ထုတ်နော် yes ကျမရဲ့နော်လစာဝင်ွေတွေကလည်းစေဖို့တဖို့ထက်ထုတ်တယ်သူရဲ့လစာတွေကလည်းစေဖို့တဖို့ဒါပေမဲ့အဲ့ဒီတုန်းကဆေဘုတ်တဖို့ကထုတ်တော့ထုတ်ဤပေးသောနေရာကိုဘယ်သူကိုပေးရမယ်ဆိုတော့တိကျတဲ့လမ်းညွန်ချက်ကိုကျွန်တော်တို့နားမလဲတဲ့အတွက်ကြောင့်ကျွန်တော်တို့ရက်ကန်တော့ဖြစ်ခဲ့ရတယ်။ပင်လုံးသင်းတော့တီထောင်တဲ့အထိကျွန်တော်တို့ရက်ကန်တော့ဖြစ်ခဲ့ရတယ်။ထမင်းမငတ်ပေမဲ့နောက်တော့နော်သေချာဖရာရဲ့ဝိညာဉ်တော်ရဲ့အသံကိုနားလဲသွားတဲ့အချိန်မှာကောင်းကြီးမင်္ဂလာသည်ရက်တန်ထားလို့မရအောင်စီစဉ်လာတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့မိသားစုမှာကျွန်တော်အသင်းတော်မှာစင်ရဲချင်းကြိမ်ချင်းအမင်္ဂလာမှလွမြောက်သွားတာဖြစ်တယ်။နော်ပင်လုံးသင်းတော်မှာနှစ်ပေါင်းများစွာပါဝင်လာတဲ့သူတွေဟာ
เนาะเสวุฑพุกูติสสาชื่อจ๋าเลยเสวุฑพุเจ้าโกพยาก็เปลี่ยนเปาะไข่เนี่ยจมซินซาเลยงะอตินโนมางะอตินตาริก็เสวุฑพุเดลောက်หม่นน่ะเสวุฑพุเดลောက်ติสสาชื่อล่ะအဲ့ဒါကိုငါဘာကြောင့်စေဖို့တဖို့အကြောင်းပြောရမှာလေလို့ကျမရဲ့အတွင်နှလုံးသားတွေကဖះကို complain တက်မိပါတယ်ဒါပေမဲ့ဖះရှင်ကပြောခိုင်းလို့ပြောရတာဖြစ်တယ်ဘာဖြစ်လို့လဲအသင်းတော်တွေမှာနေ့စဉ်နဲ့များလူသစ်တွေကပေါ်လာတာဖြစ်တယ်ဒါကြောင့်ကြိုးကပြည့်စုံတော့အသက်တာသင်တန်းမှာလည်းသင်ထားတာဖြစ်ပါတယ်ဒါပေမဲ့လည်းဒီနေ့ဖះရှင်ကကျမကိုပြန်လဲပြီးတော့ remind လုပ်ခိုင်းတာဖြစ်ပါတယ် now စေဖို့တဖို့ကိုပေးတာမှန်လားမှန်လားဆိုတာသိချင်ရင်ကိုပေးနေတာပဲဒါပေမဲ့เนาะအဆင်မပြေဘူးဆိုရင်သိရမှာကဘာလဲရှိပြီးသားစီးပွားပြတ်သွားသလားအစကတည်းကမရှိတဲ့စီးပွားတက်မလာဘူးလားရှိပြီးသားစီးပွားကျသွားသလားနောက်စီးပွားကြီးကနလန်မထူလာဘူးလားဘုရားမဘုရားရှိလူရှိမှာကိုယ်မှာမျက်နှာပွင့်လန်းခြင်းရောရှိရလားလူတွေရှိမှာကိုယ့်ကိုဦးစားပေးခံရခြင်းရောရှိရလားမျက်နှာငယ်ရသလားအနှင်ခံရသလားဒါဆိုသိလိုက်တော့ခမည်းဆယ်ဖို့တဖို့မအာနေနေလို့ဖြစ်ပါတယ်နောက်တစ်ခုကတော့ဒီဆေဘုဒ္ဓဘုပေးခြင်းဟာငွေရေးကြေးရေးစီးပွားရေးမှသာတွားပြီးတော့ကောင်းကျိုးတွေရှိတာမဟုတ်ဘူးအိမ်တောင်ရေးအစစာအရာရာမှာအောင်မြင်ခြင်းသည်ဆေဘုဒ္ဓဘုပေးခြင်းအပြင်ဖြစ်တယ်အာမင်ချစ်တော်သားကြီးများအောင်မြင်သောအိမ်တောင်ဦးစီးကောင်းယောက်ျားတစ်ယောက်ဖြစ်ခြင်းမလားခမည်းမိမအပေါ်မှာတစ္ဆာမေတ္တာနဲ့အာနာတီတော်သူဖြစ်ခြင်းမလားခမရမျက်နာမှာဖယားသခင်အလင်းထွန်းတောက်ခြင်းသလားခမရဒီခရစ်တော်ရဲ့ကိုစားတကယ့်ကိုဥကောင်းဖြစ်ခြင်းသလားခမရကိုယ်တိုင်စာ၍သစ္စာရှိရှိဆေဘုရဖို့ပေးပါယောက်ျားများနောက်မိန်းမများကိုပြောခြင်းနဲ့လင်းယောက်ျားရဲ့ရှေ့မှာခမရမျက်နှာသာရခြင်းသလားလင်းယောက်ျားကကိုယ့်ကိုတဖူးဖူးမှုတ်ထားတာကိုခံခြင်းသလားလင်းယောက်ျားရဲ့လေးစားမှုကိုလိုခြင်းသလားသားသမီးတွေရဲ့လေးစားမှုကိုလိုခြင်းသလားခမရဆေဘုဒ္ဓဘုသစ္စာရှိရှိပေးပါ။ဘာဖြစ်လို့လဲ။ဆေဘုဒ္ဓဘုသစ္စာရှိခြင်းအပြင်ခမရရဲ့မျက်နာမှာဖယားရဲ့ favor ကိုခမရရရှိမယ်။ဖယားရဲ့မျက်နာပွင့်လန်းစေခြင်းကိုခမရရရှိမှာဖြစ်ပါတယ်။နောက်တစ်ခုဆေဘုဒ္ဓဘုပေးခြင်းအပြင်ငွေရေးကြေးရေးအောက်စာစီးပွားဒိဋ္ဌာမွေးရင်ဒိဋ္ဌာစိုက်ပျိုးသီးနှံလုပ်ရင်စိုက်ပျိုးသီးနှံမြည်သည့်လုပ်ငန်းကိုလုပ်သည့်ဖြစ်စေတိုးပွားတဲ့များပြားတဲ့မျိုးပွားတဲ့ဆိုတာကိုတွေ့ရှိရပါတယ်ခမည်းရဲ့လုပ်ငန်းဘာမှမတိုးပွားဘူးမပွားများဘူးမျိုးမပွားဘူးဆိုရင်သိလိုက်ပါခမည်းဆေဘုတဖို့မှာအဲနံပါတ်1เนาะအပြစ်မပေးတာလားလုံးဝမပေးတာလားကက်စီနေပြီးပေးတာလားလိလူသောစိတ်နဲ့မပေးဘဲနဲ့နှစ်မျိုးတွန့်တူပြီးပေးတာလားဆိုတော့ပြန်လည်ဆန်းစစ်ဖို့တော့လိုအပ်တာဖြစ်ပါတယ်ချစ်တော်သားများသမီးများအဲ့လိုပြောလိုက်တဲ့အခါမှာတချို့ဆင်းရဲဒုက္ခရောက်နေတဲ့လူတွေကဟာငါတို့ကိုစော်တယ်ငါတို့ကိုပြောတယ်လူဆိုတာဆင်းရဲရင်လည်းဆင်းရဲမှာပေါ့ဒုက္ခရောက်ရင်လည်းရောက်မှာပေါ့ကျွန်မအဲ့ဒီလိုဖက်သားကိုကျွန်မနှိမ်တဲ့စကားနဲ့ကျွန်မမပြောချင်ဘူး။ဘာလို့ဆိုကျွန်မကိုယ်တိုင်ဆင်းရဲဘူးလဲ။ဆင်းရဲသားကိုကျွန်မချစ်တယ်။ဆင်းရဲသားရဲ့ဘဝကိုကျွန်မစာနာတယ်။ဘာလို့လဲဆိုတော့ကျွန်မကြံ့ခွန်းချောင်းနဲ့နေလာတဲ့ပုံကိုဖြစ်တယ်။ငငယ်တုန်းကရှစ်တန်းနဲ့ကိုရန်ကျွန်မကျန်းခွန်းနဲ့ချောင်းနေလာတဲ့ပုဂ္ဂိုလ်ဖြစ်တယ်။စင်ရဲ့သားရဲ့ဘဝကိုကျွန်မကိုချင်စားတယ်။စင်ရဲ့သားရဲ့ဘဝကိုကျွန်မစာနာတယ်။စင်ရဲ့သားရဲ့ဘဝကိုကျွန်မတတ်နိုင်သမျှကဲတင်ခြင်းနဲ့ဓမ္မတစ်ခုရောရှိတယ်။တချို့သောသူများဘယ်သူမှစင်ကဲလို့မရဘူး။စင်ရဲ့ခြင်းကိုသူတို့ကိုယ်တိုင်ခေါ်ဖိတ်နေတယ်။ဆေဘုဒ္ဓဘုမပေးခြင်းအပြင်စင်ရဲ့ခြင်းကိုခေါ်ဖိတ်နေတယ်။ကျွန်မတို့ဘိုးဘီးတွေနောက်ကဘတော့ကိုနားမလည်ခဲ့လို့သူတို့ဆေဘုဒ္ဓဘုမပေးခဲ့လို့ပဲဖြစ်ဖြစ်ပေးပြီးပြန်သုံးခဲ့လို့ပဲဖြစ်ဖြစ်ကျမတို့ဆင်းရဲဒုက္ခရောက်ခဲ့တယ်။ဒါကိုနမူနာယူပြီးတော့ဒီနေ့အသက်ရှင်တဲ့ကာလမှာနှုတ်ကပတ်တော်ကိုနားလည်ပြီဆိုရင်ဆေဘုဒ္ဓဘုကိုသစ္စာရှိရှိအစပြုတ်ပြီးတော့ပေးရမှာကျမတို့တာဝန်ပဲ။မပေးတတ်တဲ့လူတွေလည်းပေးတတ်အောင်တွင်တင်ပေးဖို့ရန်ကျမတို့တာဝန်ပဲဖြစ်ပါတယ်။နော်ဒါကြောင့်တစ်ခါတည်းဆင်းရဲဒုက္ခငွေကြေးအခက်ခဲပေးတယ်ဆိုတာဖယားရှင်ကကျွန်တော်တို့နှလုံးသားကိုဆွဲခေါ်ခြင်းလို့အခက်ခဲဒုက္ခပေးတာလေရှိတယ်เนาะဒါကြောင့်စင်ရဲတဲ့ပုဂ္ဂိုလ်တွေကိုတစ်ဖက်သက်နဲ့ပြောလို့ခြင်းမဟုတ်ပါဘူးဓမ္မတစ်ခုတော့ရှိတယ်တခါတရံဖယားရှင်စာမေပွဲစစ်တဲ့ကာလတခါတခါကိုယ်ယုံကြည်ခြင်းကိုစစ်တဲ့ကာလတခါတရံเนาะကိုယ့်ရဲ့နှလုံးသားတွေကို
နှလုံးသားလေးကိုစွဲခေါ်တာမျိုးမဟုတ်ပဲနဲ့တစ်ချိန်လုံးရေမရှံဘူးတစ်ချိန်လုံးဗိုင်ပြတ်တယ်စင်းရက်သက်ကအမြဲတမ်းရှာရှေးကြတယ်အမြဲတမ်းလိုလိုလက်ထက်မှာပတ်စံမရှိဘူးငွေကြေးကအမြဲတမ်းခက်ခဲနေတယ်စားကြာကဘယ်တော့မှမရှိဘူးသူများကမေးလိုက်ရင်ပတ်စံရှိလားဆိုရင်ရှိတယ်လို့ကိုယ်ပါစက်ကတခါမှမပြောရအဲ့ဒါဆိုရင်တော့သိလိုက်ပါခမည်းလက်ထက်မှာပိုက်ဆံမရှိရခြင်းသည်လူရင်းနဲ့တို့ရှင်အဖြေလေးတစ်ခုပဲပြောမယ်အဲ့ဒါဘာလဲသီလားသင်ဖျားကိုတစ္ဆာရှိဖို့ပြက်ကွက်ပြန်ပြောပါမယ်သင်ဖျားသခင်ကိုတစ္ဆာရှိဖို့ပြက်ကွက်ခဲ့လို့ဖြစ်တယ်ပြန်လဲစမ်းစစ်ပါဖျားကိုတစ္ဆာရှိရှိဆေဖို့တဖို့ပေးမပြက်မကွက်ပေးခမည်းမှာကောင်းကြီးမင်္ဂလာပြက်လက်တယ်ဆိုတာမရှိဘူးဘာဖြစ်လို့လဲမူကောင်းကင်ဗန္ဒာတိုက်ကိုဖွင့်၍ကောင်းကြီးမင်္ဂလာကိုအကုန်အစင်မချင်းမချင်းသွန်လောင်းမယ်လို့မာလခိအနာဂတိကျမ်းမှာဂတိထားတဲ့ဖေဟာကိုက်စားဖြက်စီးတတ်တဲ့အကောင်ကိုဆုံးမပေးမယ်လို့ဂတိထားတဲ့ဖေဟာတင်းရဲ့လုပ်ငန်းတိုင်းအောင်မြင်စေမယ်ဇပြက်ခက်တိုင်းမှာအသီးသီးစေမယ်လို့ဂတိထားတဲ့ဖေဟာတင်းကိုယ်တိုင်မင်္ဂလာရှိပြီလို့တင်းတိုင်းပြည်လည်းမင်္ဂလာရှိမယ်လို့ဂတိထားတဲ့ဖေဟာဖြစ်တယ်တချို့တွေကဓမ္မဟောင်းကာလမှာပဲစေဖို့တဖို့ပေးရမယ်ဓမ္မသစ်မှာမပေးရဘူးတချို့ကပြောတယ်တချို့ကကြတော့ဓမ္မဟောင်းကာလမှာစေဖို့တဖို့ပေးရမယ်လို့ဘုရားကမပြောပါဘူးမာလခိလက်ထက်ကျမှပြောပါတယ် sorry ကဘာဦးကျမ်းမှာဖတ်ကြည့်လိုက်ကတဲ့ကိုကစေဖို့တဖို့ကိုဘုရားသခင်တောင်းဆိုထားတယ်ဆိုတာကိုတွေ့ကူတွေ့ရတယ်ကဘာဦးကျမ်းအခန်းကြီး14အငယ်18မှ20ကိုဖတ်ပါမယ်ခေဒေါရလောမနှင့်သူ့ဘက်ကနေသောမင်းကြီးတို့ကိုလုကြရမှအပြန်ပြန်လာသောအခါသောရုံမင်းကြီးသည်ခရီးဥကြုံပြုခြင်းကရှာဝေကျိုင်းဒီဟုသောမင်းကြီးကျိုင်းသို့ထွက်သွား၏အမြင့်ဆုံးသောဖျားသခင်ဤယေဘရဟိဖြစ်သောရှာလီမင်းကြီးမေလခိဇေဒက်သည်လည်းမုန်နှင့်ဇပြည့်ရီကိုဆောင်ခဲ့ပြီးလျှင်ကောင်းငင်မြေကြီးရှင်အမြင့်ဆုံးသောဖျားသခင်သည်အာဗြဟံအကောင်းကြီးပေးတော်မူပါစေသောဟုအာဗြဟံကိုကောင်းကြီးပေး၍တင်ဤရန်သူတို့ကိုတင်ဤလက်၌အနှံတော်မူသောအမြင့်ဆုံးသောဘုရားသခင်သည်မင်္ဂလာရှိတော်မူစေတည်းဟုမွတ်ဆိုဤအာဗြံသည်လည်းဥစ္စာရှိသမျှတို့ကိုထိုမင်းအားဆယ်ဖို့တဖို့လှူလေ၏အာမင်အဲ့တော့ခုနဖတ်တော်ဟာကြီးစာမှာအဲ့ဒီဇလန်းလေးကိုအနေငယ်ပြန်ပြောမယ်နော်လောတကိုရန်သူတွေဖမ်းသွားတယ်နော်ခေဒေါရလောမနဲ့အခြားသောတော်တော်မင်းကြီးတွေဖမ်းသွားတယ်။အဲ့ဒီခါမှာကိုတူကိုဖမ်းသွားတဲ့အတွက်ကြောင့်အာဗရန်သည်သူ့အိမ်မှာမွေးမြူလေ့ကျင့်ထားတဲ့စစ်သားတွေနဲ့လိုက်ပြီးတော့လောတကိုကယ်နှုတ်တယ်။ပြီးတော့မှစစ်တိုက်လို့နိုင်တဲ့ခါမှာဟာသူ့နွားစိတ်ကလအုပ်ဥစ္စာစည်းပွားတွေမြောက်များစွာရရှိခံစားလာရတယ်။ဒါနဲ့ပဲစစ်တိုက်ပြီးသူအောင်မြင်စွာနဲ့ပြန်လာတယ်ပြန်လာတယ်ပြန်လာတယ်ပြန်လာတဲ့အချိန်မှာသူ့ရှေ့မှာလူတယောက်ပေါ်လာတယ်ငါကထုံမချင်းငြိမ်သက်ချင်းမျိုးခေါ်တော့မေလခိစေတက်ဖြစ်တယ်ကောင်းကင်မြေကြီးရှင်အမြင့်ဆုံးသောဖျားသခင်သည်အာဗြဟံကိုကောင်းကြီးပေးပါစေသောတင်းဤရန်သူတို့ကိုတင်းရဲ့လက်၌အနှံတော်မူသောဖျားသခင်သည်လည်းမင်္ဂလာရှိပါစေတော်လို့အာဗြံကိုကောင်းချီးပေးလိုက်တဲ့အချိန်ဖျားသခင်ကိုကောင်းချီးပေးလိုက်တဲ့အချိန်မှာအာဗြံသည်သူ့မှာပါလာတဲ့တိုးတွေနွားတွေစိတ်တွေကလောက်တွေတဲကအကောင်းဆုံးတွေကိုအဲ့ဒီရှာလင်မင်းကြီးမေလခိစေတက်ကိုအကုန်ပေးလိုက်တယ်ရှာလင်မင်းကြီးမေလခိစေတက်ရှာလင်ဆိုတာရှလုံးငြိမ်သက်ခြင်းမင်းထောက်မှတ်ခြင်းမင်းဖြစ်တယ်ချစ်တော်မိဘညီကိုမောင်များတခါမှမသိဘူးမြင်ဘူးတဲ့လူတယောက်ယင်းဤကြောင်းဝင်ခြင်းမရှိတဲ့ပုဂ္ဂိုလ်တယောက်လူကောင်းလားလူဆိုးလားလူလိမ့်လားလုံးဝကိုမသိတဲ့ပုဂ္ဂိုလ်တယောက်ကိုစေဘုတ်တဖို့တွေလောက်ကြီးကိုအာဗြံပေးလိုက်နိုင်တယ်။ဘာဖြစ်လို့လဲ
နော်စဉ်းစားကြည့်ပါဦးကာယိနနဲ့အာဗီလာရစ်ပူစော်ကြတယ်ကာယိနကသီးတွေအကောင်းဆုံးကိုပူစော်တယ်အာဗီလာကတရိတ်ဆန်ကိုတတ်ပြီးအသွေးပါတဲ့ရစ်ကိုပူစော်တယ်အသွေးမသွန်လောင်းမဲ့အပြစ်ဖြစ်လို့ခြင်းမရှိဖယားသခင်ကကာအာဗီလာကိုလာပြီးတော့နင်အသွေးပါပြီးပူစော်ရမယ်နော်တရိတ်ဆန်ကိုတတ်ပြီးပူစော်ရမယ်နော်လို့သူ့ကိုတီးတံဝိုင်းပေးမထားဘူးကျူရှင်ပေးမထားဘူးတိုးတိုးတိတ်တိတ်လာပြောမထားဘူးမျက်နှာလိုက်ပြီးလာပြောမထားဘူးသို့တော့ကာဣနာကသစ်သီးတွေပူစော်ပြီးတော့အာဘေလကအသွေးပါတဲ့တရိတ်ဆန်ကိုပူစော်တယ်ဘာကြောင့်လဲအာဗရာဟံကတခါမှမသိတဲ့လူကိုဆယ်ဘုတ်တဖို့ပေးတယ်ဘာဖြစ်လို့လဲအသွေးဝိညာဉ်ဆိုတာအားလားအသွေးဝိညာဉ်ခရစ်တော်ရှိရင်အဲ့ဒီခရစ်တော်နဲ့တူတန်ရှင်သောဝိညာဉ်တော်ရှိတယ်အဲ့ဒီဝိညာဉ်တော်ရဲ့အတန်ကိုကြားတယ်။လူတွေကဝိညာဉ်တော်ရဲ့အတန်ဆိုရင်ဘာလို့ထင်လဲ။ဟိုပရောဖက်ကပြောလိုက်ပြန်ပြီ။အိန္ဒိယကပရောဖက်ကပြောလိုက်ပြန်ပြီ။ဟိုဘယ်ပြည်ကပရောဖက်ကပြောလိုက်ပြန်ပြီ။ဟိုသင်ဘုရားเจ้าကပရောဖက်ကပြောလိုက်ပြန်ပြီ။လူကပြောတာကိုဝိညာဉ်တော်အတန်လို့ထင်တယ်။တချို့ဝိညာဉ်တော်အတန်စစ်မှန်တာလည်းရှိတယ်။ဒါပေမဲ့အတုအယောင်တွေလည်းများတယ်။လူလိမ်တွေလည်းများတယ်။ဝိညာဉ်တော်အတန်အစ်သည်ဟောဒီအထဲကလာတယ်။အာမင်။ဒီအထဲကလာတာခမရအထဲကလာတာတို့တော်လေတချို့သောပုဂ္ဂိုလ်တွေကဝိညာဉ်တော်အတန်နားမထောက်သူများလှုပ်ရင်လိုက်လှုပ်တာသူများပေးရင်လိုက်ပေးတယ်သူများမိုးခါရေးတောင်းရင်လိုက်တောက်တယ်ငါကရှာလမင်းကြီးမေလခိစေတက်ဖြစ်တယ်လို့ပြောလိုက်တာနဲ့ဆယ်ဖို့တဖို့တွေကိုတပွားပွားပေးခြင်းနဲ့စိတ်အာဗြဟံဖြစ်ပေါ်လာတာနော်အဲ့ဒါကဝိညာဉ်ရဲ့အတန်ကိုသူကြားရတာဖြစ်ပါတယ်အဲ့တော့ပြောသေးတယ်အဲ့ဒီရှာလင်မင်းညငိမ့်သက်ချင်းမင်းမေလခိစေတသည်အဖမရှိအမေမရှိရှေးမျိုးစင်မရှိအသက်အပိုင်းချလည်းမရှိဘယ်ကလာမှလည်းမသိဘယ်ကိုသွားမှလည်းမသိအာဗြဟံရှေ့မှာဆယ်ဖို့တဖို့လာခံယူပြီးပျောက်သွားလိုက်တာဒီနေ့အထိပဲအာဗြဟံရှိကဆယ်ဖို့တဖို့ခံယူပြီးတော့ပြောက်သွားလိုက်တာဒီနေ့အထိပဲ။ဟေဘေဩဝါဒစာတစ်ချက်ကြည့်။ဟေဘေဩဝါဒစာအခန်းကြီး9အငယ်1ကနေပြီးတော့မှ6ထိဖတ်ပါမယ်။မင်းကြီးများကိုလုတ်ကြံရမှပြန်လာတော့အာဗြံကိုခရီးဥကြုံပြု၍ကောင်းကြီးပေးပြီးလျှင်အာဗြံဤလူသောလက်ရဥစ္စာရှိသမျှကိုဆယ်ဖို့တဖို့ခံယူသောထိုရှာလင်မင်းကြီးဒီဟုသောအမြင့်ဆုံးသောဖယားသခင်၏ယစ်ပရောဟိတ်မေလခိစေဒက်သည်နာမယင်အနက်အပြင်တရားမင်းထိုမှတစ်ပါးငြိမ်သက်ခြင်းမင်းဟုဆိုလိုသောရှာလင်မင်းနော်ရှလုံးမင်းဖြစ်လျက်အဖမရှိအမိမရှိရှေးမျိုးစင်မရှိအသက်အပိုင်းချမရှိပဲဖယားသခင်၏သားတော်နှင့်တူ၍ယစ်ပရောဟိတ်အရာ၌အစဉ်အမြဲတည်၏ဘသူနဲ့တူတယ်လေဖယားသခင်ရဲ့သားတော်နဲ့တူတူမှာပေါ့ဖယားသခင်သားတော်ပဲอ่ะလူဘိန်းနားလေတဲ့စကားနဲ့ပြောမယ်ဆိုရင်အာရန်ဒီဒီကောင်းကြီးတွေရလာပြီးတော့ဖယားသခင်ကိုဆယ်ဖို့တို့သူမပေးမိခဲ့ရင်နောက်ထပ်သူ့အတွက်ကောင်းကြီးမရှိတော့နောက်ထပ်ကောင်းကြီးတန်တရားပြန်လဲခြင်းเนาะဒီ circulation မရှိတော့ဒါကြောင့်ဖယားသခင်ဒီဖယားသခင်ရဲ့သားတော်ကိုနော်လူစားခံရသေးဘူးတဲ့ဖယားသခင်ရဲ့သားတော်စေလို့ဒီစေဘုတ်ဖို့ကိုခံယူစေတာဖြစ်ပါတယ်နားလည်လားမသိဘူးနောက်ဒါဆိုရင်စေဘုတ်ဖို့ဆိုတာပြည့်ညတ်တရားအရာပေးတာငါတို့ကပြည့်ညတ်တရားအရာမပေးခြင်းဘူးအစေဘုတ်တဖို့ဆိုတာဓမ္မဟောင်းပေးနီးဓမ္မသစ်ပေးနီးမဟုတ်ဘူးငါတို့ကဓမ္မသစ်ပေးနီးနဲ့ပဲပေးကျင်တာအဲငါတို့ကယေရှုတရားအရာပဲပေးကျင်တာဆိုပြီးတော့အင်မတန်စကားများတဲ့လူတွေရှိတယ်စစ်တော်သားမီးများစေဘုတ်တဖို့ဆိုတာပြည့်ညတ်တရားအရာပေးခြင်းမဟုတ်ဘူးဘာဖြစ်လို့လဲပြည့်ညတ်တရားဆိုတာမောရှေလက်ထက်မှာပေါ်တာအခုစေဘုတ်တဖို့ကိုကဘာမှာပထမဦးဆုံးအာဗြံစပေးခဲ့တယ်ကျမ်းစာထဲမှာအာဗြံဒီပထမဦးဆုံးဆေဘုတ်တဖို့ပေးခဲ့တာဖြစ်တယ်။မောရှေနဲ့အာဗြံဘယ်သူစောလဲ။အာဗြံစောတယ်။မောရှေဆိုတာနောက်မှဖြစ်လာတာ။ပြည့်ညတ်တရားအရာပေးခြင်းမဟုတ်ပါ။ဖယားသခင်ဒီယုံကြည်သူတယောက်ကိုကောင်းကြီးပေးခြင်းလို့သူ့ကိုဥဥဖျားဖျားပေးဖို့တောင်းဆိုလိုက်တာပဲဖြစ်ပါတယ်။
ဒါကြောင့်ကောင်းကြီးတန်တရားလေခြင်းသည်အင်မတန်မှအခုကျွန်မကြည့်ပါကျွန်မယုံကြည်သူဖြစ်တယ်ကျွန်မကဖျားသခင်ရဲ့လူစစ်မှန်တဲ့ရစ်ဘရောဟိတ်ကိုကျွန်မကဆိုပါတော့စေဘူးတဖို့ပေးလိုက်မယ်နော်ကျွန်မကဖျားသခင်ရဲ့လူကိုစေဘူးတဖို့ပေးလိုက်မယ်အဲ့ဒီကံသူကစစ်မှန်တယ်ဆိုရင်ဖယားသခင်ကိုသူကတေချာစက်ကပေးတယ်ဖယားကိုသတင်းပို့ပေးတယ်ဆိုရင်ခင်မြထွန်းသည်ဖယားသခင်ကိုဆယ်ဘုတ်တဖို့ပေးပါတယ်လို့အဲ့ဒီဖယားသခင်ရဲ့လူယစ်ဘရောဟိတ်ကဖယားကိုဆူတောင်းစက်ကပေးလိုက်တဲ့အခါမှာကိုပေးလိုက်တဲ့ဆယ်ဘုတ်တဖို့ကဖယားသခင်ရှိပေါက်သွားတယ်တချို့သောသူများကဆယ်ဘုတ်တဖို့သာပေးလိုက်တာဖယားသခင်ရှိရောက်မသွားဘူးသင်းအုပ်ဆရာလက်ထဲရောက်သွားတယ်ဧဝံဂေလိဆရာလက်ထဲရောက်သွားတယ်ဖယားသခင်လက်ထဲရောက်မှာတော့ကိုစေဘုတ်တို့ပေးတဲ့လူကိုအင်မတန်မှသတိထားဖို့လိုတယ်ဖယားလူဟုတ်လားသူအသက်တာဘလို့အသက်ရှင်လဲခမားသိလားဒူးဆိုင်ဘာတွေလုတ်တက်တယ်လဲခမားသိလားရေလာဝါလာနေတတ်တာလားခမားသိသလားလူရှိတစ်မျိုး꿰ရမှာတစ်မျိုးနေတာထိုင်တာသိလားအိမ်မှာမိန်းမနဲ့တချင်းချင်းရံဖြစ်နေတာခမားသိလားအင်္ဂမိသားစုကိုရိုက်ပုတ်နေတာခမားတိလားဖះเจ้าမှာတင်းအုပ်ဆရာအိမ်မှာနေရင်အုပ်ဆရာဆိုတာကိုတိလားဒါကြောင့်ယုံကြည်သူကနေဖះလူယစ်ဘရောဟိတ်ဖះလူယစ်ဘရောဟိတ်ကခင်ညာထွေးရဲ့စေဘုတ်တဖို့ကိုကိုရောကိုစားလက်ခံရရှိပါတယ်ကျမကလက်ခံရရှိပါတယ်လို့ပြောလိုက်ဖះသခင်ရှိရောက်သွားတယ်အဲ့ခါကျမှဖះသခင်ကသူရရှိကြောင်းလက်ခံတဲ့ခါမှာကိုအတွက်ကောင်းကြီးပြန်ချပေးတယ်။ကြည်ပါ၊ကျမကနေစကြည်ပါ။နော်ယစ်ဘရောဟိတ်ယစ်ဘရောဟိတ်ကမှဖယား။ဖယားကမှကိုယ်ကောင်းကြီးပြန်ပေးတယ်၊ကိုရှိပြန်ရောက်လာတာဖြစ်တယ်။အဲ့ဒီလိုကောင်းကြီးဟာ circulation တန်တရားလေနေရမှာဖြစ်ပါတယ်။တချို့ကဘာလို့စိတ်ပူတာလဲဆိုတော့ငါတို့ကဒီလောက်ကလေးပဲရတာ။အဲ့ဒါကိုဘုရားကိုဆယ်ဘုတ်တို့ပေးလိုက်ငါတို့ကဘာနဲ့သွားစားမလဲ။တလလုံးဒီပတ်စံကဘလို့လောက်မလောက်ပါမလဲလို့ဆိုရင်ပူပန်းချင်းရှိကြတာဖြစ်တယ်စိတ်မပူပါနဲ့နော်ဆေဘုတ်တို့ပေးလိုက်ငါပတ်စံတွေညော့သွားမလားကောင်းကြီးတွေညော့သွားမလားသုံးလို့လုံလောက်ပါမလားလို့ခင်ဗျားတွေးပူတယ်မလားမှတ်ထားလိုက်ခင်ဗျားအများကြီးရလေဖယားကိုဆေဘုတ်တို့မပေးရင်အဲ့ဒီအများကြီးကသုံးလို့မလားဘလောက်ပဲနဲနဲ့ဖယားကိုသစ္စာရှိရှိစေဖို့တဖို့ပေးရင်အဲ့ဒီငွေကြေးတည်သုံးလို့လောက်တယ်ဟာလေလုယာဒါကြောင့်စေဖို့တဖို့ဖယားကိုပေးလိုက်လို့ကျွန်တော်တို့မှာကောင်းကြီးမလားရုပ်လျော်သွားရည်ဆိုတာမရှိဘူးတိုးပွားလာတာပဲရှိတာဖြစ်တယ်နောက်စေဖို့တဖို့ပေးလိုက်တဲ့အတွက်ကြောင့်စီးပွားပြတ်သွားတာလည်းမရှိဘူးကောင်းကြီးတွေရုပ်လျော်သွားတာလည်းမရှိဘူးအကျွေးတင်သွားတာလည်းမရှိဘူးအကျွေးတွေပြန်မရတာလည်းမရှိဘူးဆေဘုတ်ဘုတ်ပေးခြင်းအပြင်ခမားအိမ်မှာမကြခဏဖြားနာခြင်းမကြခဏအိမ်ကမီးဆက်ကြီးပြက်ခြင်းမကြခဏမော်တော်ကားကိုဝါခ်ရှော့ကိုပို့ရခြင်းအိမ်မှာဟိုပစ္စည်းပြက်လိုက်ဒီပစ္စည်းပြက်လိုက်ဟိုလူကိုယော်ရလိုက်ဒီလူကိုယော်ရလိုက်ဆိုတဲ့ไก่ซ้ําဖြည့်စည်းတက်တဲ့အကောင့်တွေကိုဖခင်ကဆုံးမပေးမှလည်းဖြစ်ပါတယ်ဒါမှတစ်ခုတော့ရှိတယ်ဆယ်ဘုတ်ဘုတ်ပေးတဲ့ခါမှာပေးတဲ့စိတ်နေသဘောထားလေးတော့မှန်ကန်ဖို့တော့လိုအပ်တာဖြစ်ပါတယ်နော်ဟိလူသောစိတ်နဲ့ပေးတာလားကစီးနေတဲ့စိတ်နဲ့ပေးတာလားမလှူဘဲမနေရဆိုတဲ့စိတ်နဲ့ပေးတာလားငါမပေးရင်ဖခင်ကရိုက်မှာဆိုတဲ့စိတ်နဲ့ပေးတာလားဒါကြောင့်သင်္ကန်းစာနှုတ်ကပတ်တော်ရဲ့အစမှာပြောခဲ့တဲ့စိတ်နေစိတ်ထားမျိုးနဲ့မှန်ကန်စွာပေးမယ်ဆိုရင်စေဘုတဖို့ရဲ့ဂတိတော်တွေကအင်မတန်မှကြီးမားတာဖြစ်ပါတယ်။နောက်ပတ်ဒီမှာလည်းဆက်ပြီးတော့သွားအောင်မှာဖြစ်ပါတယ်။ဒီမှာကဒီနှုတ်ကပတ်တော်ကိုတနာယီခွဲနှစ်နာရီလောက်ဟောတဲ့အခါမှာတချို့လူတွေကအစအဆုံးနားမထောင်မှုထင်တယ်နော်။မြန်မာပြည်ကလူတွေကတော့နားထောင်ပါတယ်။တချို့နိုင်ငံရခြားမှာရှိတဲ့ပုဂ္ဂိုလ်တွေကအယံကိုအလုံများတဲ့အခါမှာလေအပိုင်အပိုင်လေးတွေဖြတ်ဖြတ်ပြီးတော့နားထောင်နေအပိုင်နဲ့အကုန်နားထောင်ရင်တော့ကောင်းတာပေါ့နော်သို့တော်လေဒီပိုင်လေးပဲနားထောင်ဒါမျိုးတော့မကောင်းတဲ့အတွက်ကြောင့်ဒီနေ့ကျွန်မအားလုံးလည်းအဆင်ပြေအောင်လို့ကျွန်မတနာကြီးစာလောက်ပဲဟ
ဟောမှာဖြစ်ပါတယ်အဲ့တော့ဆေဖို့တဖို့ပေးတာတောင်ဖရားလက်ထဲရောက်မှဖရားကရတယ်လို့အတိမတ်ပြုမယ်ကောင်းကြီးပေးမယ်ဖရားလက်ထဲရောက်မှနော်လူလက်ထဲကိုရောက်လို့တော့မရပါဘူးဟုတ်ပြီဆေဖို့တဖို့ပေးရင်ရမယ်အကျိုးကျေးဇူးတွေကိုတော့ကျမတို့နောင်ပတ်ကြမှာပဲဆက်ကြရအောင်နော်ဆေဖို့တဖို့ဘသူကိုပေးရမလဲနော်ပေးရင်ဘလို့အကျိုးကျေးဇူးတွေရမလဲပေးတဲ့အခါမှာဘလို့စနစ်တကျပေးမလဲဆိုတာလေးကိုကျမတို့နောင်ပတ်ဒီမှာအခန်းဆက်မျောပါဆေဖို့တဖို့ပေးခြင်းအပြင်စင်ရဲ့ခြင်းကြိမ်ခြင်းအမင်္ဂလာကိုရိုက်ချိုးနိုင်တော်သူများဖြစ်ပါစေဒီတက်မကတာ၍ကြွယ်ဝပြီးတော့မှအဲ့ဒီကြွယ်ဝခြင်းသည်ဖယားနိုင်ငံတော်ကျယ်ဝင်ဖို့ဖြစ်ပါစေထိုကဲ့သို့ကြွယ်ဝခြင်းသည်သူတော်ဘာတို့ရဲ့ရှေ့မှာသက်သေဖြစ်ပါစေသို့တော်လည်းထိုကြွယ်ဝခြင်းအဖြစ်မာနကြီးခြင်းဘဝမြင့်ခြင်းမရှိဘဲနဲ့နှိမ်ချသောစိတ်နဲ့သက်သေခံနိုင်သောသူများဖြစ်ပါစေလို့ဆုတောင်းမေတ္တာပို့ပါရယ်အရောက်တိုင်းသက်ကရစ်2023ရဲ့ယခုစတဲ့မေလာကနေစပြီးတော့မှကြွယ်ဝသောကောင်းကြီးမင်္ဂလာကိုတိတိတာတာဖယားသခင်မိုးကောင်းကင်ပရင်ပေါက်ကိုဖွင့်ပြီးတော့ကောင်းကြီးမင်္ဂလာအကုန်စင်မချွင်းမချမ်းတွန်လောင်ပေးတာကိုခံစားရတော့သူများဖြစ်ပါစေလို့ဆုတောင်းမေတ္တာပို့ပါတယ်အရောက်တိုင်းဖယားသခင်ကောင်းကြီးပေးပါစေသင်းတော်ကထုံးလွှင့်ပေးတဲ့နှုတ်ကပတ်တော်ချီးမွမ်းကူဝဲခြင်းချင်းတွေကိုနှစ်ချိုက်စွာနဲ့နာဆင်ပေးကြတဲ့ခွန်အားယူကြတဲ့အတ္တတကိုပြုပြင်ကြတဲ့ယုံကြည်သူသားများရောက်စီတိုင်းအထူးပဲကျေးဇူးတင်ပါတယ်လို့ဘုရားသခင်ကောင်းချီးပေးပါစေ။ဒါကအကောင်းဆုံးနေမဟုတ်သေးဘူး။နောက်ထပ်ပိုကောင်းတာတွေလာအောင်မယ်။ပိုကောင်းတာတွေကြည့်ချင်တယ်ဆိုရင်ဒီ channel လေးကိုပင်လုံးနှင်ချင်းတင်တော့ channel လေးကို subscribe လုပ်ထားပါ။ဒီညာဘက်မှာ subscribe button လေးရှိပါတယ်။နှိပ်ပြီး subscribe လုပ်ထားဖို့ရန်အတွက်ခွန်အားပေးခြင်းနဲ့အားလုံးဘုရားရှင်ကောင်းချီးပေးပါစေ။